အလုံးမင်္ဂလာနာနဲ့ခင်ပါဒီမနေ့မှာဖရာရဲ့တာမယာသမီးများနဲ့ပြန်လဲပြီးတွေ့ဆုံခွင့်ရတဲ့အတွက်ကြောင့်ကျွန်တော်အင်မတန်မှကြည်နူးပါတယ်ပျော်ရွှင်ပါတယ်တင်းတို့အားလုံးကိုဖရာတက်တော်ကောင်းကြီးများချပေးပါစေဒီနေ့မှာခေါင်းဆောင်တယောက်လိုနေထိုင်ပါဆိုတော့ခေါင်းစဉ်နဲ့ကျွန်တော်အနေနဲ့အားပေးလိုပါတယ်ကြံချက်ကိုတင်မောတီဩဝါဒပထမဆောင်အခန်းကြီး 4 ငယ် 17 တုံးမှာတွေ့နိုင်ပါတယ်တင်းဤအသက်ရွယ်နှုတ်ပြောသည်ကိုအဘယ်သူမှမထီမဲ့မင်မပြုစေနဲ့စကားပြောခြင်းကြင်ကြံပြုတ်မှုခြင်း သူတို့ဘာကိုချစ်ခြင်းဝိညာဉ်တဘောရှိခြင်းတစ္ဆာဆောင်ခြင်းစင်ကြယ်ခြင်းအရာမှာယုံကြည်သူတို့အားပုံသက်တွေကိုပြလောငါမလာမီတိုင်အောင်ကျမ်းစာကိုဖတ်ခြင်းတိုက်တွန်းသွေးဆောင်ခြင်းဆုံးမဩဝါဒပေးခြင်းကိုကြိုးစားရပြုလောဤကျမ်းစာအဖြစ်တင်တို့ကိုဖပရားကောင်းကြီးချပေးပါစေပေါ်လူအနေနဲ့တိမောသေးကို လူအားလုံးအတွက်ပုံသက်တေကောင်းဖြစ်ဖို့ရန်အားပေးထားတာတွေ့ရပါတယ်အဲ့လိုပဲဒီနေ့မှာကျွန်တော်တို့ခရစ်ယာန်များအနေနဲ့ကျွန်တော်တို့နေ့တိုင်းအသက်တာမှာကျွန်တော်တို့ပတ်ဝန်းကျင်မှာရှိတဲ့လူတွေကိုကျွန်တော်အနေနဲ့ဩဇာလွှမ်းမိုးတယ်ဆိုတာတွေ့ရကျွန်တော်တို့အပြောအဆိုကျွန်တော်တို့ရဲ့အလုပ်အကိုင်အားဖြင့်သူတို့ဘာကိုကျွန်တော်အကောင်းဖက်မှာဩဇာညောင်းနိုင်တယ်လို့အဆိုးဖက်မှာလည်းဩဇာညောင်းနိ
ဖြစ်မလားအဆိုးအားဖြင့်အသက်ရှင်မလားဆိုတာကျွန်တော်ရွေးချယ်မှုပဲဖြစ်ပါတယ်အဲ့တော့ကြောင့်ဖရာအလိုတော်တိုင်းကျွန်တော်အသက်ရှင်နေထိုင်နိုင်ဖို့ရန်အဓိကအရေးကြီးတာတော့ဗာလဲဆိုတော့ဖရာကျွန်တော်ရဲ့စိတ်နှလုံးထဲမှာအရင်အသက်ရှင်ဖို့ဖရာရှိဖို့အရေးကြီးတယ်ဆိုတာတွေ့ရပါတယ်အဲ့တော့ကြောင့်ဒီကဘာဟာအပြစ်နဲ့ပြဝတဲ့ကဘာဖြစ်တဲ့အတွက်ကြောင့် ဆုံးဆန်းခြင်းအများရှိတဲ့ကဘာဖြစ်တဲ့အတွက်ကြောင့်သူတို့ဘာအနေနဲ့ကျွန်တော်တို့ကိုဩဇာညောင်းနိုင်တယ်ဆိုတာတွေ့ရကျွန်တော်တို့နဲ့နေ့တိုင်းဆက်ဆံရတဲ့เนาะစီးပွားရေးမှာဆက်ဆံရတဲ့လူဖြစ်စေကျွန်တော်တို့ရဲ့မိတ်ဆွေတွေဖြစ်စေတခါတလေကျွန်တော်တို့ရဲ့เนาะအသင်းတော်ရဲ့ခေါင်းဆောင်တွေတောင်မှကျွန်တော်တို့ကိုလမ်းမအောင်ကျွန်တော်တို့ကိုဦးဆောင်နိုင်တယ်ကျွန်တော်တို့ကိုအလမ်းပြနိ
ยิ่งนี้สวัสดิ์เช่นเช่นอาเซียนตาพยายามลุ่นแต่เช่นในนี้สุราดุยะเดี๋ยวนี้มาจันโรอันนี้เนี่ยตุ้มยาเยตุ้ยสาวมุกไล่บีโรมาเก้าเดออ้อจะยาวมุมาเก้าเดอโลกโลกเมื่อซาจันโรกูดายเก้าสาวเยเนียมาเนบีโรจันโรเนี่ยดูเสสันเดลุ่นเด็กโกจันโรอันนี้เนี่ยดีเก้าเอาลำพิอาบุเนาะเก้าเนี่ยอ้อจะ ยาวมุกโจรอันนี้เนี่ยพิลลุไปบ่อายุจีด้าเดสระโจรอันนี้เนี่ยตัวยาบาร์เอ็ดเวจ้าดีเนี่ยมาเนาะแต่เช้าเนี่ยเทปูบีรอตายาเดเนี่ยเก้ามันเดเนี่ยพิบุยาแต่เนี่ยเนี่ยเก้าสาวเนี่ยมาเนี่ยบีรอตุรบากูเก้าเพื่อมาอู้สาวในเนี่ยสระตัวยาบาร์เอ็ดเวจ้าดีเนี่ยมาโจรอาลงเนาะ แต่ขาดเลยจันโรอันนี้เนาะตุรบาเชมาโยตาพยาวมาบีโรพยาลูโรได้เก้าเนี่ยสามพยาเตตากูเตชิมุยจีเดสุระตุยาบาร์เอ็ดเวจ้าจันโรอันนี้เนี่ยตุรบาโกอู้สาวในโมตุรบาอัตเวเก้ามันเนี่ยสามพยาเตตากูในไทยในโมยันบาลูเลสุระจันโรพยาเปิดข้องอาลูเลสุระตุยาบาร์เอ็ดเวจ้าดีเนี่ยมาเตโนอาลง พยาเต็นโลกโก้คงอาเปบีโดตุรบาอัตเวก้าวเดก้าวสองก้าวเดปงเตติพินัยโบยันเต็นโลกโก้อาลงพระพยาก้าวยิ่งชาเปบาเซสุดท้ายอ่างก้าวกับโมนาชิโรมุโตจันโรดอยพาโลกาในสงสารเชมยามยาสวัสดิ์โตจันโรดีตุรบาอ้อจันยามมุจาวลานลอยในมาอีดูดอเลอินเนดวนจันโรจามาโรอาลงดีก้าวสองเนียนายานัยเนบี ตุรบาปงเตกเตกองพิอาบีกุโรเชนลูโรดายกองโตเตตาอาพิกุโรบุนโดกุเทนชาเซนัยบุยาจันโรอาลงกุมาซาโรมุกองจิชาเปโรมุบาคริตโตอินามารอพิสุตังบัยพาอเมน